ါရှင်ဒီကနေ့အတွက်နိုင်စင်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရန်ကုန်မှာစံချောစိဆက်လက်မြင့်တက်နေရေးဆိုတဲ့သတင်းတန်ကိုရာကိုတာမြင့်ပစ္စည်းတွေတည်ဆောင်လာတဲ့မြန်မာလူသားတွေကိုပြည်ဝင်ခွင့်ပိတ်တဲ့အထိအရေးယူမယ်ဆိုတဲ့သတင်းအစရှိရဲ့နိုင်စင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်မှာစံချောစိဆက်လက်မြင့်တက်နေရေးဆိုတဲ့သတင်းမှာစံစည်းနှုန်းတည်ငြိမ်စေဖို့အရန်စံတွေထုတ်ရောင်းပေးနေပြီမယ်။ရန်ကုန်စံစည်းကွက်ထဲမှာစံချောစည်းနှုန်းတွေဆက်လက်မြင့်တက်နေရလို့ရန်ကုန်မြို့ကစံလက်ကားရောင်းချနေသူတွေစီကနေသိရပါဗျ။အခုရက်ပိုင်းအတွင်းမှာတော့စံချောစည်းနှုန်းတွေဟာရွှေဘူပေါ်စံထိဆဆိုပြီးကျပ်1000ကျော်လောက်တက်လာပြီးတော့တခြားပေါ်စံမျိုးစားတွေလည်းကျပ်9000လောက်ထက်တက်လာတယ်လို့ဆိုပါတယ်။လက်တလောစံချောစည်းမြင့်တက်နေရတဲ့အတွက်စားသုံးသူပြည်သူတွေကတော့စံချောတဲ့စံကျန်းဝယ်ယူမှုပိုများရလို့ရန်ကုန်မြို့စံရောင်းဝယ်ရေးကတာဝန်ရှိသူတယောက်ကပြောပါရယ်။လက်ရှိရန်ကုန်စံစည်းကွက်ထဲမှာတော့ရွှေဘူပေါ်စံတအိတ်ကို7,600ပေါ်စံပေါ်စံရှယ်ကြားပြန်ရှယ်အပါအဝင်ပေါ်စံမျိုးစားတွေကတအိတ်ကို7,300ကျော်နဲ့စံကျန်းအမထတအိတ်ကို7,900ကျော်အထိဈေးတက်လာရလို့သိရပါရယ်။စံစည်းနှုန်းတည်ငြိမ်စေဖို့အတွက်မြန်မာနိုင်ငံစံစဘာအသင်းချုပ်နဲ့စံကုံတဲ့အသင်းအဖွဲ့တွေပူးပေါင်းပြီးဩဂတ်လ9ရက်ကစတင်ကလက်လီဈေးထက်တက်တာတွေဈေးနဲ့စံအိတ်တွေထုတ်ရောင်းပေးနေပြီးဩဂတ်လ16ရက်အထိစံအိတ်တွေ1000လောက်ရောင်းချပေးခဲ့ပြီဖြစ်တယ်လို့သတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့တောင်ကိုရီးယားကိုတားမြစ်ပစ္စည်းတွေတည်ဆောင်လာတဲ့မြန်မာလုံသားတွေကိုပြည်ဝင်ခွင့်ပိတ်တဲ့အထိအရေးယူမယ်ဆိုတဲ့သတင်းမှာတောင်ကိုရီးယားသမ္မတနိုင်ငံကိုသွားရောက်တဲ့မြန်မာလုံသားတွေထံကနေတားမြစ်စားတောက်ကုန်တွေကိုမကြခဏဖမ်းမိနေရကြောင်းနောက်တစ်ချိန်ဆိုရင်ပြည်ဝင်ခွင့်ပိတ်မယ်လို့တောင်ကိုရီးယားဘက်ကအတည်ပြုလာကြောင်းဆိုမျိုးရှိမြန်မာအလုံသမားတန်အရာရှိယုံကဩဂတ်လ24ရက်နေ့ကထုတ်ပြန်လိုက်ပါတယ်ကိုရီးယားသမ္မတနိုင်ငံကိုဝင်ရောက်မဲ့သူတွေကိုတားမြစ်ပစ္စည်းတွေအစားအသောက်တွေတည်ဆောင်ခြင်းမပြုဖို့အချိန်ချင်းအသိပညာပေးခြင်းသတိပေးပြောကြားခြင်းတို့ကိုဆောင်ရွက်ခဲ့ပေမယ့်ကိုရီးယားသမ္မတနိုင်ငံကိုဝင်ရောက်တဲ့ re-entry အလုပ်သမားတွေကဂရုမပြုဘဲနဲ့အသားချောက်၊ကုန်းရွက်၊စားတဲ့အစားအသောက်တွေတည်ဆောင်တာကိုအင်ချုံးလေစီမှာအစစ်စစ်တွေ့ရှိကြောင်းသိရှိရပါတယ်။လက်ရှိမှာတားမြစ်ပစ္စည်းတည်ဆောင်ခြင်းနဲ့ပတ်သက်ပြီးဖမ်းဆီးရမိသူတွေကိုပစ္စည်းသိမ်း passport မှတ်တမ်းတင်ပြီးဒဏ်ငွေဆောင်ခြင်းတွေစေခိုင်းပြီးတော့နောက်တစ်ချိန်ပြည်ဝင်ခွင့်ပိတ်တယ်လို့အကြောင်းကြားလာကြောင်းအလုပ်သမားတန်အရာရှိယုံကသိရပါတယ်။အဆိုပါအကြောင်းအရာနဲ့ပတ်သက်ပြီးအစိုးရပြည်ပအလုပ်ကိုင်အေဂျင်စီ POEA EPS ကလည်းမိမိကြောင့်မြန်မာလူသားတွေရဲ့ပုံရိပ်မကျစင်စရိတ်နောင်ဝင်ရောက်မဲ့အလုပ်သမားတွေအတွက်အဟံအတားမဖြစ်ပေါ်စေအထူးသတိပြုလိုက်နာဆောင်ရွက်ကြဖို့ထပ်မံအသိပေးထားသေးတာဖြစ်ပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကျက်တုံကြီးတပတ်အတွင်းတပိတ်သားကို900နီးပါးစီးမြင့်တက်တဲ့ဆိုတဲ့သတင်းမှာမြန်မာကျက်တုံကြီးကိုတရုတ်ဘက်ကနေအဝေးလိုက်လာတဲ့အတွက်တပတ်အတွင်းတပိတ်တာကိုငွေကျပ်900နီးပါးအထိဈေးတန်းပြန်လည်မြင့်တက်လာကြောင်းဘရင်နောင်ကုန်စည်ထိုင်ကနေသိရပါဗျ။လက်ရှိရန်ကုန်ဘရင်နောင်ကုန်စည်တိုင်းဈေးကွက်နဲ့ပခုတ်ကူကုန်စည်တိုင်းဈေးကွက်မှာကျက်တုံတွေတပိတ်တာကို3100ကျပ်အထိပြန်လည်မြင့်တက်လာကပြင်ပလက်လီဈေးကွက်မှာကျက်တုံတွေဈေးကတပိတ်တာကို3500ကျပ်ကနေ3800ကျပ်အထိမြင့်တက်ရောင်းချမှုရှိလာတယ်လို့သိရပါဗျ။ဩဂတ်လ21ရက်နေ့မှာပြေနောင်ကုန်စည်တိုင်းကိုကျက်တုံဒီကအစည်းရေ16စီကုန်ချိန်9600ဝင်ရောက်မှုရှိကြောင်းပြီးခဲ့တဲ့ရက်တွေကလည်း15စီကနေ16စီတောင်ဝင်ရောက်မှုရှိရာစိတ်ဖြူနဲ့မုံရွာကျက်တုံတွေနှစ်မျိုးကအဓိကဖြစ်ပါတယ်ပခုတ်ကူကျက်တုံဒီဈေးကွက်ကိုတော့ဩဂတ်လ21ရက်နေ့မှာကျက်တုံဒီကုန်ချိန်9500ဝင်ရောက်မှုရှိပြီးတော့ပစ္စည်းကောင်းရှားတယ်လို့သိရပါတယ်လက်ရှိကျက်တုံဒီဈေးပြန်လည်မြင့်တက်လာတဲ့အတွက်ရန်ကုန်ဈေးကွက်မှာအယောင်ွက်အေးနေသလိုလက်လီဈေးကွက်မှာလည်းအယောင်ွက်အေးနေကြောင်းသိရပါတယ်။မြန်မာကျပ်တော်ဒီကိုတရုတ်အပြင်ထိုင်း၊ဗီယက်နမ်နိုင်ငံ၊ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုပါတင်ပို့ရောင်းချမှုရှိပေမဲ့လက်ရှိမှာတရုတ်ကသာအဝယ်လိုက်နေတဲ့အတွက်တရုတ်ကိုအဓိကတင်ပို့နေရတယ်လို့သိရပါတယ်။ဒါအပြင်ဖိလစ်ပိုင်နိုင်ငံကို G2G စနစ်နဲ့ကျပ်တော်ဒီတင်ပို့ဖို့စီစဉ်နေပေမဲ့လက်လုံးမှာတော့ဆောင်ရွက်နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်။မြန်မာနိုင်ငံမှာကျက်တုံဒီစိုက်ပျိုးမှုအနေနဲ့အေကာပေါင်း 1.3 သိန်းကျော်ရှိပြီးတော့နှစ်စဉ်တန်ချိန်1000ကျော်ထွက်ရှိရလို့သိရပါတယ်။
ကျတုံဒီကိုပခုတ်ကူစိတ်ဖြူမေတ္တာမုံရပခိုးတိုင်းပြင်ကျန်မျိုးနယ်မှာစိုက်ပျိုးကြပြီမဲ့ပခုတ်ကူမေတ္တာစိတ်ဖြူမုံရကျတုံဒီကတော့ဈေးကွက်ဝင်တယ်လို့တတင်းရရှိပါတယ်ရှင် နောက်ဆုံးတစ်ရက်တပုတ်ကတော့မန္တလေးမှာအိုးဘုတ်ပွဲတော်ပြန်ပြီးတော့ကျင်းပါတယ်ဆိုတဲ့တဲ့မှာ တုံးနှစ်ကြာကြာထားတဲ့အိုးဘုတ်ပွဲတော်ကိုမန္တလေးမြို့အောင်မြေသာဆန်းမြို့နယ်အိုးဘုတ်ရွှေကျင်းရပ်ကွက်မှာဩဂတ်လ22ရက်ကပြန်လည်ကျင်းပခဲ့တယ်လို့ဒေသခံအိုးဘုတ်ရောင်ချသူတွေကပြောပါတယ်။အိုးဘုတ်ပွဲတော်ကိုတထောင်စကိုခုနှစ်ကနောက်ဆုံးကျင်းပခဲ့တာဖြစ်ပြီးကိုဗစ်ကြောင့်ရနားထရရကနေအခုနှစ်မှမှပြန်လည်ကျင်းပတာဖြစ်တယ်လို့ဆိုပါတယ်။အိုးဘုတ်ပွဲတော်ပြန်လည်ကျင်းပတာကိုမတ
အခုနှစ်ပွဲတော့မှာတော့အိုးဘုတ်အယုတ်တွေဈေးတက်သွားပြီးတော့အရင်က1000ဘိုးကိုအိုးဘုတ်10ယောက်လောက်ရပါမယ်အခု1000ဘိုးကိုအိုးဘုတ်အများဆုံး5ယောက်လောက်ပဲရတယ်လို့ဆိုပါတယ်အိုးဘုတ်စုဘူးတွေကလည်းအကြီးအသေးပုံမူတည်ပြီးတော့1500ကနေ1200ကျားရှိရဲ့လို့ရောင်းချသူတွေရဲ့ပြောကြားချက်အရာတည်ရပါတယ်အိုးဘုတ်ပွဲတော်ကိုနှစ်စဉ်ဝါကောင်လာဆန်းရှိရဲ့မှာအစင်လာမပြတ်ကျင်းပလာခဲ့ရဖြစ်ပြီးတနည်းမှာတရထဲကျင်းပတာဖြစ်တယ်လို့သတင်းရရှိပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်ပရိသတ်များအားလုံးပဲရှင်လန်းချမ်းသာကြပါစေရှင်။